အိန္ဒိယနဲ့ဗြိတိန်မှာစတင်တွေ့ရှိရတဲ့ဗီဇပြောင်းကိုရိုနာဗိုင်းရပ်စ်နှစ်မျိုးဆက်ထားတဲ့ကူးစက်မြန်ဗိုင်းရပ်စ်မျိုးကွဲသစ်တစ်မျိုးကိုတွေ့ရှိထားတယ်လို့ VNN ကြေညာရေးဝင်ကြီးငုံရင်ထန်လောင်ကမေလ20ရက်နေ့ကပြောကြားခဲ့ပါတယ်။အဲဒီဗိုင်းရပ်စ်ပိုးသက်ဟာလေတဲကနေလျင်မြန်စွာကူးစက်ပြန့်နှံ့နိုင်တယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့တစ်နှစ်လုံးနီးပါးကိုရိုနာ
ပြင် ထိန်းချုပ် နေရတာ ပါ ဧပြီလ 9일 က စပြီး ဗီယက်နမ် နိုင်ငံရဲ့ ပြည်နယ်တွေ နဲ့ မြို့ကြီး 63 ခုတွေက 31 ခုမှာ ယောဂါ 92 3600 နီးပါး ရှိလာခဲ့ကာ နိုင်ငံတော်ကူးစက်မှုစုစုပေါင်းရဲ့တဝက်ကျော်အထိရှိနေတယ်လို့သိရပါတယ်။ပိုးတွေ့လူနာသစ်တွေကိုမျိုးပြီစအစီအစဉ်စစ်ဆေးပြီးတဲ့နောက်မှာအိန္ဒိယနဲ့ဗြိတိန်တို့မှတွေ့ရတဲ့ဗီဇာပြောင်းဗိုင်းရပ်စ်နှစ်မျိုးဆက်ထားတဲ့ဗိုင်းရပ်စ်မျိုးကွဲသစ်ကိုတွေ့ရှိခဲ့တယ်လို့ကျန်းမာရေးဝန်ကြီးရဲ့အဆိုကိုကိုးကားပြီးဗီယက်နမ်အွန်လိုင်းသတင်းစာ VNN အလွန်လျင်မြန်စွာနဲ့အလိုလျောက်မျိုးပွားနိုင်တာကြောင့်အချိန်တိုအတွင်းနေရာအများအပြားမှာကူးစက်မှုသစ်တွေတိုးလာပုံရရတယ်လို့လည်းသူကပြောပါရယ်။အသစ်တွေ့ရှိရတဲ့ဗိုင်းရပ်စ်မျိုးကွဲနဲ့ပတ်သက်ပြီးမကြာခင်အတိအလင်းထုတ်ဖော်ကြေညာသွားမယ်လို့လည်း၎င်းကပြောပါရယ်။ ဗီယက်နမ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်သူပေါင်း6,451ဦးရှိလာပြီဖြစ်ပါတယ်။လူဦးရေ96%ခန့်ရှိတဲ့ဗီယက်နမ်မှာကိုဗစ်ကာကွယ်ဆေး 2.9% ထိုးနှံထားပြီးဖြစ်ပြီးအခုနှစ်အတွင်းကာကွယ်ဆေးအလုံးရေတန်း150ရရှိနိုင်မှုအာဏာပိုင်တွေကရည်မှန်းထားတယ်လို့သိရပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကတော့ဗီဇာပြောင်းဗိုင်းရပ်စ်မျိုးကွဲ၄မျိုးကိုတက္ကသိုလ်အတွက်စိုးရိမ်စရာအဖြစ်သတ်မှတ်ကြေညာထားပြီးအိန္ဒိယ၊ဗြိတိန်၊တောင်အာဖရိကနဲ့ဘရာဇီးတို့မှာပထမဆုံးတွေ့ရှိခဲ့တဲ့ဗိုင်းရပ်စ်မျိုးကွဲတွေဖြစ်တယ်လို့သိရပါတယ်။